ပေါ်နေလာလေကဗျာဒီရတုကဗျာမျိုးစားဖြစ်ပြီးတောင်ခေတ်တွင် National ရေးသားခဲ့ပါသည်ပေါ်နေလာလေကဗျာဒီ National ရဲ့အကောင်းဆုံးနဲ့အထင်ရှားဆုံးအမှုပညာလက်ရာဖြစ်သည်ပေါ်နေလာလေကဗျာဤရည်ရွယ်ချက်မှာနန်းရင်း၌ကျင်းခဲ့သောချစ်သူကိုစစ်စခန်းရောက်နေသောစာစုကမျော်လင့်တန်းတာမိပုံနှင့်ချစ်သူအတွက်တောကဖြစ်ရပုံကိုသိရှိစာနာတဲ့စီရင်ဖြစ်ပါသည်National ဒီဟသာဝရီစင်ယူများရှင်မီဒီယာကြီးမိတော်ဖြစ်ပြီးတောင်ကပြင်းအမြဲတည်သူဤတားတော်ကြီးဖြစ်သည်National ဒီရာဇဓာတုကလျာ၏ခင်မွန်းဖြစ်သည်National ကိုအရှင်မင်းသားဥပရာသာဖြစ်ခမဲတော်ဖခင်ကချင်းမင်မြောက်စားသည်ထို့ပြင်ရာဇဓာတုကလျာနှင့်စုံဖက်လက်ထပ်ပေးသည်National ကိုတက္ကရာမြန်မာနှစ်940ပြည့်နှစ်တွင်ဖွားမြင်သည်National ဒီတက္ကရာ965ခုနှစ်တွင်အရှင်မင်းဖြစ်ပြီးရာဇဓာတုကလျာနှင့်လက်ထပ်သည်National ဒီတက္ကရာ981ခုနှစ်တွင်တောင်ကိုထီးနှံကိုစိုးစံပြီးတောင်ကိုပြင်ဖြစ်လာသည်National ဒီတက္ကရာ985ခုနှစ်တွင်ကွက်မြတ်ခံရသည်National ဒီအသက်30နှစ်အရွယ်တွင်ပြင်ဖြစ်လာပြီးအသက်35နှစ်အရွယ်တွင်ကွက်မြတ်ခံရသည်National ဒီတန်လျင်မြို့ဈေးလယ်၌ကွက်မြတ်ခံရသည်National ၏ဖခင်ဖြစ်သူမင်းရဲ့တရတူဒီတက္ကရာ964ခုနှစ်တွင်ကေရုမင်းတော်ကိုတည်တော်မူပြီးတက္ကရာ965ခုနှစ်တွင်မိဖုရားကောင်းကြီးနှင့်တူနန်းတက်သည်မင်းရဲ့တရတူဒီတက္ကရာ981ခုနှစ်တွင်နတ်ပြည်ဆန်တော်မူကွယ်လို့ရာဇဓာတုကလျာဒီNational ၏အရှိမီပြမဖြစ်မီအခြားသူ၏အရှိမီဖြစ်ဖူးသည်မိုးစောဘဘွားဖြင့်Nationalကိုလက်ထပ်ခဲ့ခြင်းဖြစ်သည်ရာဇဓာတုကလျာဒီဇင်းမပြင်း၏နှမတော်ဖြစ်သည်ရာဇဓာတုကလျာဒီNationalနှင့်တက္ကရာ965ခုနှစ်တကူးလာတွင်လက်ထပ်ခဲ့ပြီးNationalနှင့်9လသာပေါင်းသင်ခဲ့ရသည်တက္ကရာ965ခုနှစ်တစောင်းလာတွင်ရာဇဓာတုကလျာဒီကွယ်လွန်သွားသည်ဆိုရီနာရောပေးကြရဗီဒီယိုဒူရီယိုချင်းစီတောင်ကျေးဇူးထူးတင်ရှိပါတယ်ကျွန်တော် channel လေး like and subscribe နှိပ်ခဲ့ပေးကြပါဦး